ကျိုးပရိရဲ့ဆိုတာဘာလဲဆိုရင်ပေါ့နော်ကျိုးရီရဲ့မူလတဘောတဘာဝဘီဇာစီရိုက်လက္ခဏာရင်းမြစ်တွေကိုဆိုလိုတာဖြစ်တယ်ပေါ့လင်္ခါရလောကအရာကျိုးရီရဲ့အကျိုးပြုတဲ့ကာကရိဖြစ်နေကြည့်မယ်ဆိုရင်ကဘာပေါ်မှာရှိတဲ့လူတတ္တဝါတရိစ္ဆာန်တောတောင်ရင်းမြစ်ဒါတွေပြောင်းလဲဖြစ်ပေါ်နေတာတွေကိုကြုံတွေ့နေရတာဟာဒီကျိုးရီရဲ့ကာကရကရိအကျိုးတရားမှုကြောင့်ဖြစ်တယ်ပေါ့နော်ဥပမာအဖြစ်ပြောရမယ်ဆိုရင်နေဟာကမ္ဘာရဲ့မြောက်ချမ်းကိုရောက်တဲ့အခါမှာဆိုလို့ရှိရင်ကမ္ဘာမြောက်ချမ်းမှာရှိတဲ့နိုင်ငံတွေအနေနဲ့ပေါ့နော်ပိုးပြီးတော့ပူပြင်းတယ်နောက်တစ်ခါမိုးတွေရွာတယ်တည်ရီတက်တယ်ပေါ့နော်အကျွန်းနွားတွေပေါ့နော်မြက်သစ်ရေစစ်တွေစားတော့ရတယ်ပေါ့နော်လူတွေဆိုလို့ရှိရင်လည်းပဲဆိုင်နန်းဆိုပြတဲ့တက်သီးဝလံတွေတည်ရွတ်တက်ခဲ့တယ်ပေါ့နော်စသဖြင့်ယာစီ
ော်ဒီဂျူရီရဲ့စွန့်ငင်အားတွေတက်ရောက်အားတွေကြောင့်မလို့ပေါ့နော်ခံစားရတဲ့ကာရကအကျိုးပြုမှုတွေဘူးပေါ့နော်ဉာဏ်မျက်စိနဲ့ကြည့်မယ်ဆိုရင်မြင်နိုင်တယ်ပေါ့နော်အဲဒီလိုဂျူရဲ့သဘောသဘာဝတွေဟာဆိုလို့ရှိရင်ဘလို့ပဲအားနည်းစီဖြစ်စီအားများစီဖြစ်စီပေါ့နော်အဲသူတို့အကျိုးပြုလေးရှိတဲ့မူလသဘောသဘာဝတွေဖြစ်တဲ့ပင်ကိုယ်စရိုက်သဘာဝတွေအတိုင်းအကျိုးပြုတဲ့ကာရကတွေကတော့တက်ရောက်မြဲပဲတက်ရောက်နေပေါ့နော်ဒီတတ္တလောကကြီးပေါ်မှာဘယ်လိုမျိုးလွှမ်းခြုံနေသလဲပေါ့ဒီကဘာရဲ့ရှုထောင့်နေကြည့်လိုက်မယ်ဆိုရင်ကဘာနဲ့အနည်းဆုံးဒီတင်းင်းလာဖြစ်တယ်ပြီးရင်ဘောဓုပြီးရင်တောက်ကြပြီးရင်တင်းင်းကနွေနောက်တစ်ခါအင်းကနောက်တစ်ခါကြာသာပရိပြီးရင်စစ်နေပေါ့နော်အဲဒီလိုမျိုးကဘာရဲ့ရှုထောင့်နေကြည့်လိုက်ရင်ကဘာနဲ့အနည်းအဝေးအရာပေါ့နော်ဒီလိုမျိုးဂျူတွေကိုတွေ့ရတော့အင်္ဂဝိဇ္ဇာတို့ခေါ်တဲ့အခေါ်အော်တွေရှိရပါတော့မသူရိဇ္ဇတောကျဗုဒ္ဓဆန္ဒရောတောရီဂုရုဘောမစသဖြင့်ပါတော့အဲဒီလိုမျိုးအခေါ်အော်တွေတိုင်းပဲသူကလည်းပဲတောရီဂုရုဘောမသူရိဇ္ဇတောကျဗုဒ္ဓဆန္ဒရောဆိုပြီးတော့ဒီကဘာနဲ့အနီးဝေးအစဉ်အတိုင်းဂျူတွေဟာဒီလိုမျိုးတည်ရှိတယ်ပါတော့လူတွေနဲ့နှိုင်းရှင်ပြီးတော့ကြည့်မယ်ဆိုရင်သက်အရွယ်အရာအကျိုးပြုတာတွေရှိတယ်အချိန်ကာလရအကျိုးပြုတာတွေရှိတယ်ဗောနော်ဒီတင်းလာဂျိုဗောတင်းလာဂျိုဟာကဘာနဲ့အနီးကပ်ဆုံးဂျိုတစ်ခုဖြစ်တယ်ဗောနော်အဲဒါကြောင့်မလို့ဒီတင်းလာဟာမွေးစားနေပြီးတော့ဆယ်နှစ်နှစ်အထိလူတွေအပေါ်မှာစိုးမိုးတယ်လို့ဆိုတယ်ဗောနော်ဗုဒ္ဓဟူကဆိုလို့ရှိရင်3နှစ်ကနေပြီးတော့24နှစ်အထိဗုဒ္ဓဟူဂျိုစိုးမိုးတယ်လို့ဆိုတယ်ဗောနော်တောက်ကြဗောနော်ဒီတောက်ကြဆိုလို့ရှိရင်25နှစ်ကနေပြီးတော့ဒါ36နှစ်အတွင်းမှာတောက်ကြချူစိုးမိုးတယ်လို့ဆိုတယ်ပေါ့နော်အဲနောက်တစ်ခါတင်းင်းကနွေပေါ့နော်သူရဲစားဆိုတဲ့တင်းင်းကနွေဟာအသက်38နှစ်ကနေ48နှစ်အတွင်းမှာစိုးမိုးတယ်လို့နောက်တစ်ခါဘောမဆိုတဲ့အင်္ဂါပေါ့နော်အဲဒီအင်္ဂါဟာဆိုရင်ပေါ့အသက်48နှစ်ကနေပြီးတော့အသက်60နှစ်အတွင်းဒီစိုးမိုးတယ်နောက်တစ်ခုကကြတော့ဂျူပီတာဆိုတဲ့ဂုရုကျတာပရိဂျူပေါ့အသက်60နှစ်ကနေ82နှစ်အထိအတွင်းမှာစုံမိုးတယ်ပေါ့စနေတဲ့တော်ရီအသက်82နှစ်ကနေ84နှစ်အထိလူသားတွေပေါ်မှာစုံမိုးတယ်ပေါ့အဲဒီလိုနေရာဖြစ်ကဘာနဲ့အနည်းအဝေးအစဉ်အတိုင်းလူသားတွေပေါ်မှာသူတို့ရဲ့စွမ်းအင်တွေကာရကပြုတာတွေပေါ့စုံမိုးတာတွေဒီလိုမျိုးရှိတယ်ပေါ့နော်ဥပမာအဖြစ်ပေါ့မွေးစားနေအသက်82နှစ်အထိတင်းနှင်းလာစုံမိုးတဲ့အချိန်ခါမှာဈာကာလတွေမှာကြတော့လည်းပဲဗုဒ္ဓအဖြစ်နဲ့ကျန်တဲ့ဂျူတွေကနေပြီးတော့ခွဲဝေပြီးတော့အုပ်ဆိုးတာတွေရှိတယ်ပေါ့ဒါကြောင့်မလို့ပေါ့နော်အကလေးတွေဆိုလို့ရှိရင်မွေးစားနေ12နှစ်အထိအောင်ဒီအသက်ရှင်သန်ဖို့အတွက်ပေါ့နော်တငယ်နာမကုန်သေးဘူးဆိုပြီးတော့ပြောကြတာတွေရှိတယ်ပေါ့နော်အဲဒါဟာဆိုလို့ရှိရင်ဒီတင်းင်းလာကိုစားပြုတဲ့ကာလဖြစ်တာကြောင့်မလို့အဲသူတို့ရဲ့ရှင်သန်ရေးကိုအထူးကြိုးစားရတာဖြစ်တယ်ပေါ့အဲတော့ဒီတင်းင်းလာအုပ်ဆိုးတဲ့မွေးစားနေ12နှစ်ကိုပေါ့နော်ရှားကျူတွေနဲ့ဗုဒ္ဓပြန်ခွဲဝေလိုက်မယ်ဆိုရင်ပေါ့အဲဒီတင်းင်းလာတီးပေါ့နော်မွေးစားနေတနှစ်နဲ့8လအတွင်းမှာအုပ်ဆိုးတယ်အဲဒါကြောင့်မလို့အဲ့ဒီမွေးစားနေပြီးတော့တနှစ်နဲ့8လအတွင်းမှာဆိုရင်ဒီတင်းင်းလာကျူအုပ်ဆိုးတာကြောင့်မလို့ပေါ့နော်အဲဒီကာလအတွင်းမှာပေါ့နော်ကိုယ်အပေါ်မှာရှိရဲ့လူတက်တော်ဝါတွေဖြစ်လေဖြစ်တာရှိတယ်အပြုအမူအကျင့်စရိုက်ပေါ့နော်ကောင်းနန်းစင်လာတွေကိုတင်းင်းလာကနေပြီးခံယူရတယ်ပေါ့နော်။အာဒါကြောင့်မလို့ဒီကလအတွင်းမှာဇာတိစိတ်ချဲ့ထွင်မှုတွေအများတုံငါရဲ့ချစ်ခင်နှစ်သက်မှုတွေကို
ဒီကာလမှာတက်ဝင်တယ်လို့ဆိုတော့ဗောနော်တနည်းနဲ့6လနေပြီးတော့3နှစ်နဲ့5လအတွင်းမှာဒီကာလအတွင်းမှာဆိုရင်ဗုဒ္ဓဟူးကျိုးစုံမိုးတဲ့ကာလဖြစ်တယ်ဗောနော်အဲစကားတွေပြောရက်လာတယ်စကားပရိယေပြောဆိုမှုတွေအပလီခရာတိတိတာတာတွေဖြစ်ပေါ်ပြောင်းလဲလာနောက်တခါအသက်3နှစ်6လနေပြီး5နှစ်နဲ့2လအတွင်းငါဒီအတွင်းမှာဆိုရင်ဗောနော်ဒီတောက်ကြချူစုံမိုးတဲ့ကာလဖြစ်တယ်ဗောနော်အဒီကာလမှာဆိုလို့ရှိရင်ဗောနော်ပြုံးတာတွေမဲ့တာတွေစိတ်ကောက်တာတွေမာယာလှုပ်တာတွေကာတွေခုံတာတွေအစားအစာအကောင်းဆုံးရွေးတာတွေကြီးများတာတွေအပေါင်းအသင်းတွေနဲ့ပျော်ရက်ပါတတ်တာတွေပိုင်ခြင်းဆိုင်ခြင်းတာတွေစုဆောင်းခြင်းတာတွေအတုခုံးဉဏ်တွေစသဖြင့်အဒီကာလမှာတောက်ကြရဲ့သဘောသဘာဝတွေလွှမ်းမိုးလာတယ်ဗောနော်နောက်တကအသက်5နှစ်2လနေပြီးတော့6နှစ်နဲ့10လအတွင်းဗောနော်အဒီကာလမှာဆိုလို့ရှိရင်ဗောနော်တနင်္ဂနွေကျူစိုးမိုးတဲ့ကာလကိုရောက်လာဗောနော်အဒီကာလမှာဆိုရင်လူရဝင်ခြင်းလာတယ်ဖခင်ဖြစ်တဲ့လူကိုပို့ပြီးတော့ချစ်ခင်လာတယ်မိခင်နဲ့ခွဲပြီးတော့ဖခင်နဲ့ပေါင်းသင်းဆက်ဆံတယ်ဖခင်ကိုအားကိုးတယ်ဗောနော်အလူကြီးစိတ်တခါတလေဝင်တတ်တယ်ဗောနော်အလူကြီးလှုပ်ခြင်းနဲ့စီမံခန့်ခွဲခြင်းနဲ့ပေါ့နော်အကိုတဲ့ငယ်တဲ့သူတွေပေါ်မှာတကူပြခြင်းနဲ့အစွမ်းပြခြင်းနဲ့အာနာပေးခြင်းလာတယ်ပေါ့နော်ပျော်ရဲ့ဆူရဲ့သွားရဲ့လာရဲ့ပေါ့နော်ဒါမျိုးတွေလွှမ်းမိုးလာတယ်အနောက်တစ်ခုကကျတော့6နှစ်နဲ့17လနေပြီးရော7နှစ်နဲ့9လအတွင်းပေါ့နော်အဲ့လောက်ဖြစ်လာတဲ့အခါကျရင်အင်းငါကျူစူးမိုးတဲ့ကာလကိုရောက်လာတယ်ပေါ့နော်အဒီကာလမှာဆိုလို့ရှိရင်ပေါ့နော်အရန်လိုးလာတယ်အစွန်းပြကျင်လာတယ်အထူရာတွေပြစ်တာတွေရိုက်တာနဲ့တာတွေနိုင်တဲ့စီနင်းလောက်တာတွေကိုတတိရှိတာကိုဂုံယူလာတယ်ဆရာသမားမိဘတွေကိုတော်လန်ပုံကန့်ကျင်လာတယ်အာနာဖီဆန်ကျင်လာတယ်လက်နဲ့ဆွဲကိုင်းကျင်လာတယ်စသဖြင့်ဒီကာလမှာအဲ့လိုမျိုးလွှမ်းမိုးလာတယ်ပေါ့နော်အဲနောက်တစ်ခုကကျတော့အသက်7နှစ်8လနေပြီးတော့အသက်10နှစ်3လရောက်လာပေါ့နော်အဒီကာလမှာကြာပရိကျူစူမိုးတဲ့ကာလရောက်လာပါเนาะအဒီကာလမှာဆိုလို့ရှိရင်ပေါ့เนาะအမျိုးအမြင်ကြီးမားလာတယ်ယူတည်တတ်သူယူတည်တတ်လာတယ်ဘာသာရေးကိုလိုက်လျောတတ်တယ်အမိဘယူတာထုံတန်းစင်လာတွေကိုလည်းပဲအလိလာလိုက်စားတယ်ပေါ့เนาะနည်းနည်းတဲ့အလုပ်တွေနည်းနည်းတဲ့အတွေးခေါ်တွေကိုတိုက်နှစ်တက်လာတယ်ထူးဆန်းတဲ့ရာဇဝင်ပုံမြင်တွေကိုနားထောင်ခြင်းစိတ်တွေဖြစ်လာတယ်ပေါ့เนาะမဂ္ဂဇင်းနေကာတွန်းနေစာဆောင်တွေကိုလည်းကြည့်ကျင်တဲ့စိတ်တွေဖြစ်ပေါ်လာတယ်ပေါ့နော်အဲဒါကတော့ဒီကြတာပရိကျူစိုးမိုးတဲ့အသက်7နှစ်8လနေပြီးတော့10နှစ်3လအတွင်းကာလဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကကျတော့စနေစိုးမိုးတဲ့အသက်10နှစ်ကနေ3လနေပြီးတော့12နှစ်အတွင်းပေါ့နော်အဲဒါကကျတော့စနေကျူစိုးမိုးတဲ့ကာလရောက်လာပေါ့နော်အဲဒီကာလမှာဆိုလို့ရှိရင်ကျတော့အဲငယ်သူတွေအပေါ်မှာတင်းကြီးခံတတ်တယ်ပေါ့နော်အကြီးတဲ့လူတွေဩဇာကိုနာခံတတ်တယ်ပေါ့နော်အိမ်အလုပ်တွေကျောင်းအလုပ်တွေပေါ့နော်ပတ်ဝန်းကျင်အလုပ်တွေကိုကူညီတတ်လာတယ်လှုပ်တက်ကင်တတ်လာတယ်ပေါ့နော်တည်ယူတာတွေမချီတာတွေအပင်ပန်းခံတာတွေအဲဒါတွေလည်းလုံနိုင်လာတယ်ပေါ့နော်အဲနေမိနေရနေတာတွေအစာအလောင်းခံတာတွေနစ်နာခံတာတွေအဲစသဖြင့်ပေါ့နော်အဲဒါမျိုးတွေလွှမ်းမိုးလာပေါ့နော်အဲဒီလိုနေရာဖြစ်ပေါ့နော်ဒီတနင်္လာကျူစိုးမိုးတဲ့မွေးစားနေ့အသက်12နှစ်အတွင်းမှာပေါ့နော်အကျန်တဲ့ဂျူရီရဲ့ဗုဒ္ဓအရာခွဲဝေပြီးတော့အုပ်ဆိုးလိုက်တဲ့အခါမှာနောက်ဆုံးမှာအသက်10နှစ်3လနေ့12နှစ်ရောက်တဲ့အခါမှာစနေစိုးမိုးပြီးတော့ပြီးဆုံးသွားတယ်ပေါ့နော်ဒါဆိုရင်ဒီအသက်မွေးစားနေ့အသက်12နှစ်အတွင်းမှာတနင်္လာစိုးမိုးတဲ့ကာလပြီးသွားတယ်ပေါ့နော်အပြင်းဘုရုပြင်းတောက်ကြဆက်ပြင်းအစင်တိုင်းအဲ့လိုမျိုးဒီတတ္တလောကပေါ်မှာစိုးမိုးတွေပေါ့နော်ဒီလိုမျိုးစိုးမိုးတာကြောင့်မလို့လေပေါ့နော်အလူတွေဟာပေါ့နော်အဒီသက်စနစ်နေ့အတွင်းမှာကြလေးတိုင်းဟုတ်ပေါ့နော်လူတိုင်းချစ်ကြခင်ကြနှစ်သက်ကြပေါ့နော်ဖြစ်တယ်ပေါ့နော်ဒါတနင်္လာရဲ့သဘောတဘာဝအရာချစ်စရာကောင်းတာပေါ့နော်အပြင်းဘုရုရဲ့သဘောတဘာဝအရာပေါ့နော်အသက်73နှစ်ကနေ24နှစ်ရောက်လာတဲ့ခါဘုရူရဲ့သဘောတဘာဝမာယာပရိယေတွေကျွဲလာတဲ့စကားတွေပြောလာတဲ့အဲဒါမျိုးတွေပေါ့နော်အလွမ်းမိုးလာပလီပလာတီတီတာနဲ့ပေါ့နော်အဲဒါမျိုးတွေဖြစ်လာပေါ့နော်အဲနောက်တစ်ခါပေါ့နော်
等那十五年个女朋友，等那长年要来看嘛，到家也是抱着娃娃，但西瓜里下来不喏，萝卜里皮拉来，腊八里麦拉来，西镇看见拉来啥子片，地到家也是抱着娃娃里，乱摸拉来不喏，啊，地那十五年个呢，等那长年要来的，啊，素颜不喏，地到家也是抱着娃娃，我白天呢嘛，没弄生奶母乳，比我奶的不喏，那这个。在东北看呢，六十岁要来看嘛，得那个女苏母来干啦皮的，那个路里哈不喏，大马片可标的路不喏，在东北看呢，六十岁那段嘛，啊，过啊，二十二那时间那里，几个六千那里，二那百千那里，五千千那里不喏，啊，数百千那里，啊，他没有不喏，啊，第六没有得那个女也得地的，我都把娃的不喏，乱摸了，啊，第六没有得大老高，就是俺那边。Karka biu bilang murid tu, no. Anak aku ajar aku, ada lidah si kanic cawse, no. Adi kalas cara apa, no. Adui cung ni alai sohmi, no. Adi pinjari alai terus sohmi, no. Adik ajar aku, pai biu biu aku, belu bercung cung, no. Cawda jalan amsi lo. Aji leh itu yang kau mesti me, dah me pia me jinsan jolo me, dah alam juga, no. Si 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 ni dah yang aja tu hari tuan lah.ตัวก่อนนะแต่ชาวเศรษฐีกันคนนั้นเนี่ยที่ยาวเลยขาจะรอจะทำเรื่องจุดล้วนมูลเลยอธิการจะรอจะรอดิเนี่ยสิ่งยังตรงนี้อะไรก่อนนะนายสิดาก่อนนะสิลาบีโอเป็นยังยังนี่ล้วนมูลบีโอพอดีเองอารมณ์อ่ะพิการเรศสิ่งที่ถ้าเดิมยังไม่สิ่งที่นอร์กาดีแต่เนื้อล้วนมูลอ่ะพิการเรศสิ่งที่ถ้าที่อารมณ์ยังวัวบีโอเป็นยังสิเดียวรู้ไหมอายาอามาบ่เนาะสิ่งที่ตัวเองชิ้นใหญ่เบี้ยวพิลาบเป็นยาล้วนมือเลยตัวตัววารีพิลาไอ้ยาเนี่ยเบี้ยวบ่เนาะเด็กคนนั้นเนี่ยกันนี่ชิ้นสิลีเลยยาวอยู่สิ่งที่ล้วนมือละแล้วสิ่งที่ล้วนมือละเรียกมาไอ้ยาเตยี่แค่เนี่ยนี่นาแค่เนี่ยกูจูส่วนเนี่ยบ่เนาะทำให้อุศิดีปูบ่าวละบ่เนาะอะไรจะมาลูเด็กจีลาเรียกมาตัวจังลาสุดชัวพิโอจ้าบ่เนาะไอ้ลูกมีเด็กเรียนแล้วตัวจังน่ารักยามหูที่ลูกมีจูเรียเส้นทางล้วนมูมูยาวเนาะพี่บอกแล้วเนี่ยทุกอย่างพี่เดี๋ยวลูกสวยมามาอู่ที่ลูกนี่อาพี่บอกที่จูคนลงหาตัดดาลูกเอาเดี๋ยวยี่ยาบอกไอ้อสูรอะไรจูพิวอะไรบอกไอ้เชิงกาลายาจูพิวอะไรบอกเนาะไอ้ทำโน่นอยู่พี่บอกสิไอ้ที่ลูกสวยเนาะตัดดาลูกเอาอย่าจูเรียการกับจูนี่เราสวัสดีพ่อเราวิลุติมาเร็วอาลุงเจดุติมาเร็ว